တန်တရာစီးပွားကုသိုလ်ကောင်းမှုများလောကလူတွေဟာဘဝရလာလို့ရှိရင်ဘဝမှာသာဝတိပြည့်စုံမှုဆိုစီးပွားလုပ်ကြရတယ်လူတိုင်းလူတိုင်းဟာစီးပွားလုပ်ကြစီးပွားလုပ်တဲ့အခါမှာအဓိကပါဝင်တဲ့အချက်၃ချက်ကိုပြောရမယ်ဆိုကျွယ်ဝချမ်းသာပြီးငွေကြေးတနာတတ်နိုင်တဲ့ပုဂ္ဂိုလ်ပဲဖြစ်စေရှင်ဤမြုံနှံမှုလုပ်တဲ့အခါမှာသူများစီကကြွေးယူရတယ်ဆိုတာရှိတယ်နောက်ဆုံးမှာလူစီကကြွေးယူတယ်မဟုတ်တော့ဖန်ငါးနေချီးပြီးတော့လှုပ်လှုပ်ကြတယ်ဒါကြွေးယူတယ်လို့ဖန်ငါးနေငွေချီးပြီးတော့စီပွားလှုပ်ကြတယ်ကြွေးယူတယ်လို့ခေါ်ပြီးတဲ့အခါမှာအဲ့ဒီကြွေးတွေကိုပေးဆက်ရတယ်ဆိုတာအဲ့ဒီလိုအယောင်းဝယ်နဲ့ကိုယ်မငွေချေးမပြည့်စုံသေးတဲ့အခါမှာသူတော်အစီကကြွေးယူခြင်းကြွေးဆက်ခြင်းဆိုတဲ့အလုံးနှလုံးကိုအဓိကထားပြီးစီးပွားရှာကြတာဒီနေ့ခင်လည်းကြွေးနဲ့ကင်းတဲ့လူမရှိဘူးလို့ထင်ပါလားပမာပြေမှာကြွယ်ဝချမ်းသာတဲ့ပုဂ္ဂိုလ်တွေကြည့်ကြွေးတွေနဲ့ကြည့်ပဲကုန်သူတို့ကြွေးရမှာပူများတယ်ကြွေးမရှိတဲ့လူဆိုခါရှာရှာနိုင်ငံတိုင်းမှာလည်းကြွေးတွေရှိတယ်အလုံးသိနေကြတဲ့အတိုင်းဗမာပြည်မှာလူတယောက်မွေးလာပြီဆိုရင်ကြွေးဘလောက်တင်နေလဲမမွေးခင်ကတည်းကဗမာပြည်လူဖြစ်ကတည်းကခေါင်းပေါ်မှာကြွေးပုံကြီးရောက်လာအဲ့တော့ကြွေးယူထားလို့ရှိရင်ကြွေးတင်တာပဲသူတော်ဆီကချင်းကားထားတဲ့ကြွေးတွေကျူပြီးတော့အလုံးလုံးကြရတယ်လုံးလုံးတဲ့အခါအောင်မြင်လို့ရှိရင်အဲ့ဒီကြွေးတွေကိုပြန်ဆက်နိုင်ရမအောင်မြင်လို့ရှိရင်တော့ကြွေးတော်လည်းမဆက်နိုင်မဆက်နိုင်တော့အတူပေးကြအဲ့တော့စီးပွားရေးလုပ်တယ်ဆိုတဲ့အခါမှာတမန်မိသားစုဘဝလေးတွင်သာဝတ္တိရေးအတွက်အသေးဖွဲရောင်းဝယ်တဲ့ပုဂ္ဂိုလ်တွေတော့ကြွေးကင်းကောင်းခင်လိမ့်မယ်စီဝဥစ္စာများစွာရှာကြတဲ့ပုဂ္ဂိုလ်တွေကြတော့ဝိจิตနာချင်းငါပြီးတော့လှုပ်ကြရတယ်ပြီးရင်ကျွေးဆရတယ်ကိုရှာလို့ဖွေလို့ပိုလာပြီးဆိုတဲ့ဝိจิตကြတော့ဖန်အပ်ကြတယ်ဒါကနေခေရှေခေအနေနဲ့ပြောမယ်ဆိုလို့ရှိရင်ပစ္စည်းဥစ္စာရွှေတွေဝယ်ပြီးတော့ရွှေအိုးမြုပ်တယ်ဆိုတာလုပ်ကြရွှေအိုးမြုပ်ကြတယ်သူများမသိနိုင်တဲ့နေရာတိတ်တဆိတ်တွင်းနဲ့ကြီးတွေတူးပြီးတော့အဲ့ထဲမှာလုံုံစိတ်ချဖို့ကိုယ်အသုံးလွှဲတဲ့အခါမှာဖော်ထုတ်သုံးစွဲဖို့ဆိုပြီးတော့ရွှေအိုးမြုပ်ကြတယ်ဒါကြောင့်မို့ဒီကနေ့ခေတ်မှာလူတွေကံကောင်းတဲ့ပုဂ္ဂိုလ်တွေကတူးဆောင်တူးဖို့တဲ့အခါမှာတိုက်ဆိုင်ပြီးတော့ရှင်အောင်ပစ္စည်းရွှေတွေငွေတွေရကြတာလည်းရှိတယ်ပေါ့ရှေးခေတ်ကတော့အဲ့လိုရွှေအိုးမြုပ်တယ်ခနေခေတ်တော့ဗန်လေထဲ့တယ်ပေါ့စီးပွားရှာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းလိုလိုပဲကျွေးယူခြင်းကျွေးပစ်ဆက်ခြင်းရွှေအိုးမြုပ်ခြင်းလို့ပူရှမ်းလာတဲ့ငွေကိုသိသိချင်းဆိုဒီအလုတ်သုံးလို့ကိုလောက်ကြအဲ့တော့စီးပွားရေးဘွဲ့မှာခုနေ၃မျိုးရှိတယ်လို့ပဲဒါနဲ့အလားတူတဲ့တဏှာဘဝမှာလည်းပဲကျွေးပြတာတို့ကျွေးယူတာတို့ကျွေးဆက်တာတို့ရွှေအိုးမြုပ်တာတို့ဆိုတာ
Lo tin lo thai de lo de khu lo thi lo byo ma phit de. A lo chwe yu chin ne chwe pe chin swa lo. Ko a po shan ni lo shin ne chwe pe tha de. Ko ngwe ko che nga tha de ko. Che nga de ko a che yu de na myo lo nai de. We won't eat and see and do me out with cheat. Go mang we loony and do me as he got ching harpy or shoot. I don't know, she did him, eh? But what done they are my levee? Look, I met Dawon de Yan in it. Do they have lonely looked at Shijada? Father, don't we? We won't wish and see me look. Chui yu chen ne chui pe chen, tui lo go le lo de. Chui sa chen so de lo go le lo de. Chui om yu chen so de lo go le lo de. Ro kutu kamu ne pande la lo shin. Beha ga chui pe da. Beha ga chui yu da. Beya ga Chui pi sa pi ro, be ya ga shui u miu ta lu kona in the lay. Noga luri, po wa si po wa pshi po dre, mui ji de na ne pa te bi, dong cha de lu ve. Nan le ya si po wa dre le ve, kudu do miu lu piyo ama pshi de. Ma lo ma pshi de lo ne, lo ya de, luri ha lo ka in de cha de. Lurai-lurai-ha. Lurai-yau-la-vi-su-yi. Parma-dung-dui-ya-ra-ro. Ami-ne-fi-ve. Ami-ne-fi-ne. Parma-dung-dui-ya-me. Ekkutama-dung-dui-ya-re. Ami-fi-ga. Kuku-san-shau-de. Chui-re-mui-re. Wasa-sin-ne-su-re. Alo-di-u-lo-t. Ko laru ngaro, tekuri be. Awo pala tekuri ne langera. Apien yaudo ma, mui mui je ni sura ne tauta. Pire kaja wosa siya mu lopi. Ko laru ngaro, pasan de biya ma ma bahadi itu aja. Madu siya jui yu arun so, miba siya jui yu. Miba ga ko chingha lai de, jui yu. จุ้ยกูอายุวิดาพิเศษตัวนะเพราะว่ามากูว่าเว้ยจุ้ยเต็มนี่เลยดูดิลูกพี่ออกมาพิเศษเอี้ยวหลังเรียกกูว่าจุ้ยเต็มมีรู้สิจุ้ยเต็มนั่นสูอเมริกาสิจุ้ยเต็มตัวอเมริกาแล้วก็จุ้ยนี่เลยลูกสุจาวิมันลูกที่เจสุดยานี่สิเนี่ยแล้วอเมริกา กูยังนั่งเรียกอ่ะกูจะดาวอยู่เลยจุ๊ยเลยมุ้ยเลยจุ๊ยสุสานชอบกูจะเรียกสุราเนรามาบุตรีมันก็เรียกลูลามยาวผู้ด้วยยินยันเต็มบีอะไรเลยวุฒิเสียงยนต์นกยินยันเต็มบีอะไรเอร่าเรียกอาลูกมาจุ๊ยอยู่ท่าอะไรจีบเอ๋ยแต่จุ๊ยอยู่อะไรฮะจีบ ไอ้ที่จุ๊ยดิฮะกูใช้ยามาเพื่อเพื่อเด้อไอ้เราคือเบียร์เราไม่บ้าเจสุสัตย์เอ๋ยส่วนจุ๊ยสัตย์นะกูว่าเพียงลีต้องเพียงมีปีศาจไม่เล่าดีเพื่อละนั่นคืออายุยาวมาเลยข้าจะรอไอ้เราเหยียดดาวจิ้วจับยัง เอ็งเอาเยดับจิวบีตาเรตมีดีเนี่ยพิชิตแล้วเนี่ยข้าจะรู้มีบ้านเองอ่ะกูจุ้ยมวยสองสองเข็ดลูกปีนี้เต็มปีเข็ดลูกกูตาเต็มปีกูกูอาจจะขับยังบีรอจุ้ยมวยสองสองจ้าอย่างเนี่ยเอร่าจะรู้จุ้ยปีเดลูกขอบยันเนาะเอร่อ จุ้ยอยู่เลยจุ้ยไปเลยเพราะว่ามาเพราะว่ายัดดีบุตรด้วยมีบารีสิกาโกะจุ้ยอยู่เลยเชิงอะไร
ကိုယ်သားသမီးတွေကိုတော့ကျွေးအစ်စ်ပေးတယ်ပြုစုဆောင်ရှောက်တယ်ဟုတ်ပြီလူပွားကြီးရောက်လာတာဟာကျွေးနဲ့ရောက်လာတာဒါလည်းဖြစ်တယ်ရောက်လာပြီးတဲ့နောက်ကျွေးတွေတင်းနေတယ်အဲ့ဒီကျွေးကိုမဆက်ဖဲနေတဲ့လူတွေလည်းရှိတာပြန်ပြီးပေးဆက်ပြီးဆိုလို့ရှိရင်တော့ကိုရှာဝေလို့ရတဲ့ ပစ္စည်းဥစ္စာတွေကကိုယ်ပေါ်မှာကျေးဇူးရှိခဲ့တဲ့မိဘတွေကိုပြန်လည်တုံးဆက်ပေးအပ်ရမှာတလက်ကိုကတာဝန်ယူပြီးတော့မိဘကိုပြုစုတယ်အဲ့ဒီတလက်ပြန်ပြီးတော့ကိုကပြုစုလို့ရှိရင်အဲ့ဒါကျွေးဆက်တယ်ဆိုရင်ကုသိုလ်ပြုပဲအကယ်၍မဆက်ဘူးဆိုရင်တာဝန်မကျေးတဲ့ပုဂ္ဂိုလ်ဖြစ်တော့နော် ไอ้แท้ก็กูสีบัวชาลุปูชั้นล่ะพี่ส่วนบ่รู้จักเลยพระเตเรจองซอกเตอะคุโลมันเดจีโทบิอหลุจีไปจักเลยนี้ตะเนี่ยญาณตานะกองหูฤทธิ์ลุเตปิเสยุษาฤทธิ์ต้องชาเอ้อล่ะจ้ะรอจุ้ยเนี่ยไม่ใส่มู ကျွေးဆက်တာလည်းမဟုတ်ဘူးကျွေးယူတာလည်းမဟုတ်ဘူးသူ့ကြတော့ဘာခေါ်တော့ဆိုရွှေအိုးမြုပ်တယ်ကိုပိုးလာတဲ့ပစ္စည်းဥစ္စာတွေကိုရှင်နိမြုပ်နဲ့မှုအတွေ့သိမ်းထားတဲ့ဘဝတန်တရားအတွေ့လှုပ်တဲ့ကုသိုလ်ရွှေအိုးမြုပ်ထားခြင်းပဲလို့ပုံပန်းတဲ့ရဉ္ဇင်းဟာတူတူပဲလူဖြစ်လာလို့ စီးပွားရေးလုံးတော့မယ်ဆိုရင်ကျွေးယူရတယ်ချမ်းသာတဲ့လူကကျွေးပေးတယ်အဲ့ဒီကျွေးကိုအသုံးချပြီးတော့ပြန်ပြီးပေးဆက်ရတယ်ပူရှမ်းလာလို့ရှင်ရွှေအိုးမြုပ်တယ်ဒါကတကယ်လက်တွေ့စီးပွားရေးမှာလုပ်နေတာအဲ့ဒါလို့ပဲသံဃာစီးပွားအနေနဲ့ကလည်းပဲကျွေးပေးခြင်း ช่วยสัจฉินช่วยอยู่จริงชูหมึกจริงสุดะอลุฏฤดูฤดฤดูลุ่นหนีจาเดสุราโหตริถาบุรุษทีนี้มนัตเทมาอลุจีไปหนีเดสาชวยโหหมึกจริงแม้ผิดเดโกศีลาเดปิเสยุสสาฤดูนโมวะฉันตะทุกข์อะด้วย အသုံးလို့တဲ့အခါမှာချမ်းသာဒုက္ခအတွက်ရရှိဖို့အတွက်ရှင်နိမြုံနံမှုသို့မဟုတ်ရွှေအိုးမြုပ်ခြင်းပူလျံလို့ဘန်ကိုအထားခြင်းဆိုတဲ့သဘောကိုပိုင်တဲ့ပစ္စည်းဥစ္စာတွေကိုယင်းနှိပြုပြီးတော့ဒါနာကောင်းမှုပြုချတာဒါရည်ရဲ့အကျိုးကနောက်အသုံးလို့တဲ့အခါမှာပြန်ပြီးတော့ပေါ်လာ ဒါမို့ဒီလိုရွှေဦးမြုပ်တယ်ဆိုတာဟာယသဗျာကနိတိကန္တသုံးမှာဆိုရင်ကိုရှိလာတဲ့ပစ္စည်းဥစ္စာတွေကိုတကယ်အစစ်အမှန်ပစ္စည်းဥစ္စာတွေကိုတွင်းနဲ့ကြည့်တွင်းနဲ့မှာမြေတွင်းကြီးတွေတွင်းကြီးတွေအနက်ကြီးတွေဒူးပြီးတော့ လုံးညုံစိတ်ချလာအောင်ရွှေဝိရိယမြုပ်ကြတယ်တဲ့။နောက်အနာဂတ်မှာအသုံးလို့တဲ့အခါဖော်ထုတ်ပြီးသုံးဖို့ဆိုပြီးတော့သိညာတယ်။အဲ့လိုယင်းနှိမ့်မြုံနံမှုတွေဟာရွှေအိုးမြုပ်ခြင်းဆိုတဲ့အလုပ်တွေဟာလောကမှာလုံးကြတော့လည်းပဲကိုယ့်ရဲ့ရည်ရွယ်ချက်အတိုင်းအကုန်လုံးဖြစ်ခဲ့လားဆိုမဖြစ်ဘူးတဲ့။ဘယ်လိုကြောင့်မဖြစ်တော့ဆိုရင် အမှတ်မှားလို့အထာမှားလို့ရှင်းမှတ်ထားတဲ့ဆာရဲစာရန်ပျောက်သွားလို့ဘယ်နာမြုပ်မိမှမသိလို့ပြန်ဖို့ထုတ်လို့မရတာမျိုးလို့ကိုမမြင်ရတဲ့တတ္တဝါတွေကကိုမြုပ်ထားတဲ့ရွှေဦးတခြားရွှေယူသွားတာလို့အဲ့လိုမျိုးတွေနဲ့ကြုံလို့ရှင်ကိုမြုပ်ထားတာပျောက်သွားတာသိတယ်။ပျောက်ဆုံးသွားတာသိတယ်။မသေးကြဘူးလို့ဆိုပဲ
တနည်းအားဖြင့်လူတွေတိမ့်ထားတဲ့ပစ္စည်းဥစ္စာတွေဆိုတာစေတကမ္မခယောဟောတိသဗ္ဗမေတံဝိနတတိအကုသိုလ်ကံကျိုးပေးလာပြီကုသိုလ်ကံကုန်သွားပြီဆိုလို့ရှိရင်လေရှားထားတဲ့ပစ္စည်းတွေဟာဘယ်အနေဘယ်လိုပျောက်သွားမှမသိပဲနဲ့ဆုံးရှုံးသွားရသေးတယ်လူတွေဟာကံမလိုက်တော့ဘူးဆိုလို့ရှိရင်အလုံးကပျက်စီးသွားတတ်တယ်ဒါကြောင့်မို့လို့တထေးတွေမွဲသွားတာဆိုတာလည်းရှိတယ်ပေါ့မွဲသွားနိုင်တယ်ဒီပြည်နေရာတော့မပြောနဲ့မြန်မာနိုင်ငံဟာစစ်ပြေးပြီးကစားတော့ကဒီရှေ့တောင်အရှမချမ်းသာတဲ့နိုင်ငံတစ်ခုဖြစ်ခဲ့နော်ချမ်းသာတဲ့နိုင်ငံတစ်ခုဖြစ်လာခဲ့ဒီနားမှာပထမဆုံးတိုးတက်ဆုံးနိုင်ငံဖြစ်ပြီးတော့ခုချိန်ကအဲ့ဒီအဆင့်ကနေရှော့ကျသွားတယ်ဆိုတာအလုံးသိပြီရှင်ရာကမေခယောဟောတိလုံပုံလုံးဤမမှန်မကန်ဤဖြစ်သွားပြီဆိုလို့ရှိရင်တော့ဒါကမေခယပဲလုံဤလုံဟာနေလွဲချော်ပြီးတော့ဆင်းရဲမွဲတည်သွားနိုင်ငံအနေနဲ့လည်းဆင်းရဲမွဲတည်သွားနိုင်တယ်လူတွေအနေနဲ့လည်းပြောမယ်ဆိုရင်မိသားစုတွေဟာကမ္မကောင်းအကြောင်းမလာတော့ဘူးဆိုရင်မိလောင်တဲ့ထဲပါသွားတာလို့ရှင်မျောတဲ့ထဲပါသွားတာလို့အသိခံရတဲ့ထဲပါသွားတာလို့ခိုးယူတိုက်ခိုက်လူရဲ့ရင်ခံရတာလို့သာသမီတွေကဖြုံးနေတာလို့ဆိုတာမျိုးတွေနဲ့ကိုရှောင်ပွေထားတဲ့ပစ္စည်းတွေဟာတဏီမဟုတ်တဏီနဲ့ကုံဆုံးသွားတတ်သေးတယ်။နောက်ဆုံးမှဆင်းရဲမွဲတည်တဲ့ဘဝရောက်သွားနိုင်သေးတယ်။အဲ့ဒါလို့ကံမကောင်းအကြောင်းမလားဘူးဆိုရင်ဆင်းရဲမွဲတည်သွား။ဘလောက်ပဲပစ္စည်းဥစ္စာတွေကစုဆောင်စုဆောင်လူတွေဟာလောကီစီးပွားရေးဆိုတာဟာကိမ့်တွေတွက်လို့မရတဲ့စီးပွားရေးပဲလို့သူပြောခုတန်တရာစီးပွားရေးကုသိုလ်ကောင်းမှုပြုပြီးတော့ညှုံ့နှံပြီးဆိုတဲ့အခါကျတော့ဘယ်ဒီမှာညှုံ့နှံတော့ဆိုကိုမီဥဖာဥရီမိဘနှစ်ပါးကိုကျွေးမွေးတယ်စေတီပထိုးတွေကိုတည်ထားကိုယ်ွယ်ပြီးတော့ပူဇော်တယ်တန်ခါတွေကိုလှူဒန်းတယ်ကိုယ်အိမ်လာတဲ့ဧည့်သည်တွေကိုကျွေးတယ်မွေးတယ်ကိုယ်ဆွေမျိုးတွေကတည့်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုကူညီထောက်ပံ့တယ်ဆိုတဲ့ဆိုလိုတာဒါနကောင်းမှုပေါ့ဒါနကောင်းမှုလုပ်တယ်ဆိုတာလည်းပဲရှိုးမြုပ်ခြင်းသို့မဟုတ်ယင်းနှိမ့်မြုပ်နှံခြင်းတစ်မျိုးပဲတဲ့ဒါသမယမှာယင်းနှိမ့်မြုပ်နှံမှုလို့ပြောတယ်အဲ့ဒီတန်တရားမှာယင်းနှိမ့်မြုပ်နှံတဲ့အခါမှာငွေကြေးနဲ့သာယင်းနှိမ့်မြုပ်နှံရတာမဟုတ်ဘူးတိလားဆောင်ပြီးတော့လဲယင်းနှိမ့်မြုပ်နှံတယ်ကမ္မထမ်းဘာဝနာပွားများအထုတ်ပြီးတော့လဲယင်းနှိမ့်မြုပ်နှံမှုတွေလုပ်ရတယ်ခန္ဓာကတရဏဂုံစောင့်တည်လိုက်တာလဲစိတ်ထဲမှာမှတ်ထားဖို့ရတရဏဂုံဟိုမျက်မျက်နှုံနှုံစောင့်တည်လိုက်ခြင်းဟာလည်းပဲတို့ဟာရှင်ဤမြုံတန်လိုက်တဲ့ကုသိုလ်တစ်ခုပဲလို့စိတ်ထဲမှာအားကိုးစရာဖြစ်နော်မတော်တဆဒီဘဝအဆုံးသတ်သွားလို့ရှင်အားကိုးရမယ့်အရာတစ်ခုကိုမှငွေကြေးတနာအသုံးလို့တဲ့အခါကိုမြုပ်ထားတာလေးဖော်ပြီးတော့သုံးရတယ်လို့ပဲတရဏဂုံဆောက်တည်လိုက်တယ်ငါမသိတာခိုင်းယူလိုက်တယ်ဆိုတဲ့ဒီကုသိုလ်လေးဟာလည်းပဲဒီဘဝမျက်စိမှိတ်သွားလို့နောက်ဘဝသွားရမယ်ဆိုတဲ့အချိန်လေးမှာကိုနဲ့အတူကိုအကူအညီရမယ်ယင်းနှိမ့်မြုံနှံထားတဲ့အရာလေးတစ်ခုဖြစ်တယ်။တေတော့မှအခေါင်းတိုင်းကြိုးထဲတာတော့မရဘူးအဲ့ဒါသိချာ။နော်။တေမပေးလို့ကမရတော့ဘူး။ဒူရီတဘွားဆုံးသက်တယ်ဆိုတာရဲ့နောက်ဘဝဆိုတာရဲ့ကတ်နေတယ်အချိန်ဆိုင်နေတာမဟုတ်ဘူးဒီဘဝကတည်လိုက်တာနဲ့တပြိုင်နက်နောက်ဘဝရောက်သွားပြီးသားဖြစ်တယ်ဘဝတစ်ခုရောက်သွားပြီးသားဖြစ်တယ်
Nau ma pi nau cha do li. Te si ni de che nga lo ma. Te ti do ra ne de vi ne tu ga nau bo yau do li. E che ma. So ba su. Du di ao ha. Ti so do li. Ti de su de su di se ke li. Cho lai ta ne de vi ne. Nau bo su de pri tri se ke li po do li. Nau bo tu yau do li. Yau de su de ka ma. Du pi me su in tri di vi bo. Tadi sampai mesuhnya tadi di nevi, paman lalu meyarau. Ngeja mesuhnya jah doa bi kar kue keting lalu meyarau. Nampi mesuhnya pih doa bi, pih bi doa bi. Dodo, tiga ni mah ayo dekhu jah. Bengeja lalu de, aku tu le masih lu dekhu suelan biro. Ei ni bama. จะเสียใจจ้ะเช่นนี้บีสแต่แล้วบอกว่าไอ้จะเสียใจจ้ะเช่นนี้บีสโซโลชันเนาะกูต้องกำมือโนบีมีอาวุธอย่างนี้แต่แล้วตัวบอกว่าเด็กคนนี้ยาบีตัวเจ้าจะมาเช่าเอาเตบีเรนเอามาด่าลูกมีอาวุธลูกโซโลเลยบอกว่าเด็กคนนี้ยาบีได้เช่นตัวยาบีได้บอกว่ากูเกิดมาส่วนกูต้องกำมือโนบีมีอาดัมเป้เวจีตุกุเรงอ่ะ ดารุขอเจนสุราเนวันนี้วันนั้นดารุขอรู้ตัวเย็นเนี่ยมากุดุสิพิจิตรวิสุมาเอริกุดุอามาเกิดในนามพิจิตรได้ยังที่ฮูบวานเนี่ยดีบวาสุราบัดดีกิงาจุดเดียบีโรเย็นนิมยูนามูฮัดที่กัจจาเรทายิจิตรไหมเนาะ แต่ในกองทีละสองทีไล่ถ้าเลยยังนิมยูนามูดคุเวเอรุกุบวามาดิสเนียมีพยาชีมาแต่ในกองสองดีเจงาวาตินาขายุเจพยาบันยีเจสิมีบันลูดันเย่สุเรดิสกุตันเนเนกุดุมิวริวลงดีเจฮาเลเวนามัวด้วย ตามมูชีเรื่อยๆงูเรื่อยๆมีอยู่นานนี่แล้วเนี่ยลาตรันดูเรื่อยๆที่รู้ไหมมาเนาะน้องเด็กมีอยู่นานนี่ใช่ไหมเอ้ยลูกมีอยู่นานท้าวีสุเรฆามาปุญญาณิปราโลกัตเมย์ปฏิทาหอนดีปานีนานุสกุฎกามูสุระน้องว่ายาวเองอาโกยาสมเชติติงทาร์เรปิสิโอซาดีอตุนุเรฆามา ต้องเว้นแต่ลูกเว้ยมีอยู่นานเต็มที่ทาร์เรปิสิโอซาดีต้องเว้นแต่ลูกกูก็เรียนพิลูกทาร์เรกูต้องกำมือดีน้ำมัวหัดเว้ยมีอาสาต้องเว้นเนี่ยเออบาเบ็ตลูกลูกดูดีว่าเย็นนี้มีอยู่นานมูลลงนี่เลยลูกกูต้องลงใจลงใจที่ลูกตีทาร์มลูกอากูต้องลงเย็นน้องมาเก้าหน้าดีสู้เก้าหน้าดีด้วยจ้า พี่ชายแม่เสียดูขาดยาลามาตีชาเลยแต่จะมูกูยังยืนเนี่ยนั่นลงเนี่ยมากูต้องกำมือรีบอยู่บนรั้วเด้คนนั้นก็เปลี่ยนมาช่วยมวยดีกูมีอยู่นั่นทาราโรยนี่ดารัวตีจ้าล้างสมตีจ้าหูเด้จะสีตัวนี้เนี่ยอากูรู้กูรู้ลูกบีโร่ที่กันนี่แต่ในกองตันตีน่าสาวดีไรเด้แต่ในกำมือลงไรเด้ เอริกุดัวก็ยังเนี่ยยาวตัวกันเลยอ่ะมาเปล่าดอกหูตีชาตัวนี้คุยอยู่ไม่รู้เรื่องมิชิวเนาะตีเรียกข้าทายไม่หาเลยมั้งแต่ยังมุ่งมีสัญญาปะหายก็มันนี่ดูอีดังอาดายคิดสติจันนาริการอทากยังมาช่วยงูปิสิโอซาคุไปเนี่ยสาวองซาดีอาลุงมาทากยังตัวโต กูเนี่ยดูอยู่ตัวเลยยาละเราโคโลเดกันยาดังเล่นเสด็จสาวอะไรเนี่ยทาวิโรมาตามุโรอดู